Excel နဲ့ graph ဆွဲကြည့်အောင် Excel က screen ကိုင်ရမှာအသုံးပြုတဲ့ application တစ်ခုဖြစ်တဲ့အတွက် graph ဆွဲလို့ရန်ကောင်းပါတယ် graph ဆွဲမယ်ဆိုတော့ကျောင်းမှာသင်ခဲ့ရတဲ့အကြောင်းသားတွေဆိုရင် x တန်ဖိုးနဲ့ y တန်ဖိုးသိရင် graph ဆွဲလို့ရပါပြီ x တန်ဖိုးတွေ y တန်ဖိုးတွေကိုဒီမှာ ပေးထားလိုက်မယ် x တန်ဖိုးကိုတော့1 2 3 4 5 6 8 9ဆိုပြီးစဉ်တိုင်းပေးထားပြီးတော့ y တန်ဖိုးကိုတော့2 5 6 8 12 13 15 19 22ဆိုပြီးတော့အမျိုးမျိုးကြာရဲ့ကြုံရကြပန်းနံပါတ်တွေပေးထားလိုက်တယ်ဒီတော့ x တန်ဖိုးနဲ့ y တန်ဖိုးတွေရှိပြီဆိုရင် graph ဆွဲလို့ရပါပြီဆွဲကြည့်ရအောင်ပါ graph ဆွဲမယ်ဆိုရင်ဆွဲခြင်းတဲ့ column နှစ်ခုကိုခုပြထားတဲ့အတိုင်း select လုပ်လိုက်ပါ select လုပ်ပြီးရင် insert ထဲကိုသွားပါ insert ထဲမှာဒီမှာ graph တွေမျိုးရွေးစရာတွေရှိပါတယ်အဲ့ထဲမှာဒီက question mark လေးနဲ့ဆိုရင် recommended chart သူကMicrosoft Office က Microsoft Excel ကအကြံပြုတဲ့ graph တွေကိုကြည့်ရမယ်အဲ့ထဲမှာကိုကြိုက်တာရှိရင်ယူလိုက်ရုံပါပဲဥပမာဒါဆိုလို့ရှိရင် line graph လို့ခေါ်တယ် line လေး line နဲ့ဆွဲပေးထားတယ် x ဝင်ရိုးမှာ x တန်ဖိုးရှိတယ် y by x လို့ပြောတဲ့အတွက် y တန်ဖိုးတွေကို x ဝင်ရိုးမှာဆွဲတဲ့ graph ပါဒီဟာက column graph ဒါလည်း y by x ပါပဲအပေါ်တက်သွားတာက y တန်ဖိုးတွေဖြစ်ပြီးတော့အောက်ကရည်ပြင်းညီဝင်ရိုးက x တန်ဖိုးဖြစ်တယ်ကြိုက်တာကိုရွေးလို့ရပါတယ် xy graph ဖြစ်တဲ့အတွက်အခု line graph ကိုရွေးလိုက်မယ်ရွေးပြီးရင်ဒီက insert chart လို့နှိပ်လိုက်ရင်ဒီဟာက graph ဆွဲပြီးသားဖြစ်သွားပါပြီ graph ကဒီမှာပါလွယ်လေးရိုးရိုးရှင်းရှင်းလေးပါပဲဒီမှာ title နာမည်တွေကိုပြောင်းပြီးတော့ရေးလို့ရပါတယ် x by y by x ဆိုတဲ့အစားတစ်ခုခုတန်ဖိုးတွေပေးလို့ရပါတယ်ခုပေးချင်တာကိုပေးချင်တဲ့နာမည်ပေးပြီးတော့ save လိုက်ရုံပါပဲဥပမာ ASDFG လို့ပေးလိုက်လို့ရှိရင်သူကဒီတိုင်းလိုက် ASDFG ဆိုပြီးတော့ graph ရဲ့ခေါင်းစဉ်ဖြစ်သိမ်းသွားမှာဖြစ်ပါတယ်ခုဒါက y တန်ဖိုးကိုကြုံရကြပန်းပေးထားတဲ့ဟာတွေကိုဆွဲထားတာဖြစ်ပါတယ်ခုနောက်ထပ် y တန်ဖိုးတစ်ခုထပ်ပေးကြည့်အောင်ပါဒါကို y တန်ဖိုး y1 လို့ပေးလိုက်မယ်နောက်ထပ် y တန်ဖိုးတစ်ခုဆိုရင် y2 ပေါ့ y2 ကိုတော့ဒီတစ်ခါကြုံရကြပန်းမပေးဘဲနဲ့ function တစ်ခုပေးကြည့်မယ် function တစ်ခုဆိုတော့ y equals to 3x လို့ပေးလိုက်မယ်ဒါဆိုရင်တွက်ချက်မှာပြောခဲ့တဲ့အတိုင်းပါပဲဒီမှာညီမျှခြင်း3အမြောက် x တန်ဖိုးဒီ equal ကလေးကိုနှိပ်လိုက်ပါမယ် a2 ကိုနှိပ်ရင်3 times a2 လို့သူကဖြစ်သွားပါတယ်ဒါဆိုရင်3နဲ့ဒီ x တန်ဖိုးပထမတန်ဖိုးနဲ့မြောက်တာဖြစ်တဲ့အတွက်3အမြောက်1ဆိုတော့3ရပါတယ်အောက်ကဟာတွေကိုဒီတိုင်းမဲ့တွက်ချင်တယ်ဆိုရင် y equal to 3x ပဲဆိုလို့ရှိရင်ဒီမှာနောက်ထပ်ပြီးတော့ typing လိုက်ရိုက်ပြီးတွက်စရာမလိုဘဲနဲ့ဒီတောင်းလေးမှာကတ်ပြီးတော့အရှင်ပြောခဲ့တဲ့အတိုင်းဒီလိုဆွဲချလိုက်လို့ရှိရင်ရပါတယ်ခုကြည့်ပါ3တလီ3 2လီ6 3လီ9ဆိုပြီးတော့3ရဲ့စာတို့ဂိမ်းတွေအတိုင်း y2 တန်ဖိုးဟာသွားပါပြီခုဒါဆိုလို့ရှိရင်တန်ဖိုးက2မျိုးဖြစ်သွားပြီ y1 ရဲ့ y2 ရဲ့ y1 တန်ဖိုးတွေရော y2 တန်ဖိုးတွေရောနှစ်ခုစလုံးကို x ဝင်ရိုးပေါ်မှာပဲ graph ဆွဲမယ်ဆိုရင်စောစောအတိုင်းပဲဆွဲလိုက်ပါဒါကိုယူလိုက်မယ်ဆိုရင် insert chart ပုံဆွဲပြီးသားဖြစ်သွားပါပြီဆွဲပြီးသားပုံကတော့ဒီမှာပါ y2 တန်ဖိုးကလိမ်မော်ရောင်နဲ့ဖြစ်ပြီးတော့ y1 တန်ဖိုးကအပြာရောင်နဲ့ပြထားပါတယ် y2 တန်ဖိုးကမြင်းဖြောင်းအတိုင်းတက်သွားတယ်ဘာလို့ဆိုတော့ y equal to 3x လို့ပေးထားလို့သူကအဲ့ဒီ function အတိုင်း linear function အတိုင်းသွားပါတယ် y1 တန်ဖိုးကတော့ကြုံရကြပန်းနံပါတ်တွေဖြစ်တဲ့အတွက်အတက်အကျအမျိုးမျိုးရှိပါတယ်
ဒါက xy တန်ဖိုးတွေနဲ့ graph ဆွဲကြည့်တာပါအဲ့လိုမဟုတ်ဘဲနဲ့တခြားအကြောင်းအရာတွေလည်း Excel မှာ graph ဆွဲလို့ရပါတယ်ဥပမာဆိုရင်ဒီမှာဒီဇယ်ဈေးနဲ့ဓာတ်ဆီဈေးသဘောမျိုးဒီဘက်တစ်ခုဆွဲထားပါတယ်ဒါလည်းကျုံအကြောင်းနံပါတ်တွေကိုရိုက်ထည့်ထားတာပါပဲအခုဓာတ်တွေကို graph ဆွဲမယ်ဆိုရင် graph ဆွဲခြင်းတဲ့ data တွေကိုခုပြထားတဲ့အတိုင်း select လုပ်လိုက်ပါ select လုပ်ပြီးသွားရင်ဆွဲခြင်းတဲ့ graph ကိုဒီမှာရွေးလို့ရပါတယ်ခုလိုဆွဲလိုက်မယ်ဆိုလို့ရှိရင်ဒါ graph ရပါပြီအပြာရောင်တန်ဖိုးတွေကဒီဇယ်ဈေးနှုန်းတွေကိုပြတဲ့သဘောဖြစ်ပြီးတော့လေမွေရောင်တန်ဖိုးတွေအပြာရောင်တန်ဖိုးတွေကဓာတ်ဆီဈေးနှုန်းတွေကိုပြတဲ့သဘောဖြစ်ပြီးတော့လေမွေရောင်တန်ဖိုးတွေကဒီဇယ်ဈေးနှုန်းတွေကိုပြတဲ့သဘောပါအောက်က January February ဆိုတာကတော့လအလိုက်ပါလအလိုက်စီဈေးနှုန်းအတက်အကျတွေ fuel ဈေးနှုန်းအတက်အကျတွေကို graph ဆွဲခြင်းနဲ့ဆိုရင်ဒီလိုဆွဲလို့ရပါတယ်